မရေးဆဲကရေလွတ်မပေးတာကြောင့်စိုက်ပျိုးရေတောက်တုံးရေပြက်လက်မှုတွေဖြစ်နေတယ်လို့ဒေသခံတွေကပြောဆိုပါတယ်ဒီသတင်းကိုကွန်မြူနီကပြဖို့ထားပါတယ်ခင်ဗျာမကွေးတိုင်းကံမမြို့နယ်ကအထက်မီးပေါအောင်မီးပေါအလယ်မီးပေါတရချောင်းကျေးရွာတွေဘေးကဖြတ်သန်းစီစဉ်တဲ့မရေးချောင်းအဟောင်းကဆယ်တိဆောက်လိုက်ပြီးတဲ့နောက်ပိုင်းမှာဆယ်ကရေလွတ်မပေးတာကြောင့်စိုက်ပျိုးပြီးစိုက်ခင်းတွေနဲ့အတူတောက်တုံးရေ
ကျွန်တော်ကျွန်တော်တောက်တုံကြီးငွားစာရေးလူရေးပေါ့။ဟောကျွန်တော်စိုက်ပြူရေးအားလုံးကျွန်တော်ဗျမီကိုပြီးလုပ်နေရတယ်။ဟောဒါကိုကျွန်တော်တို့သူတို့ကဒီဆက်ထားပိုင်းငါစာရေးပတ်လိုက်တော့ဟောကျွန်တော်တို့မှာရေတော့ခက်ခဲရောက်သွားပြီပေါ့။အားလုံးတွေ့။ဟောအားတော့ကျွန်တော်တို့ဒီကလည်းလမ်းမဲ့ဒီနေ့ဆိုရင်လာကျွန်တော်ကုန်းခန့်တော်လာဒီမှာ။ဒါကိုကျွန်တော်တို့ကတော့ဘူးကြီးပိုင်လီမှာကျွန်တော်တို့က
ဒီအမြဲပြတ်နေတာကြောင့်နိုင်ငံတော်အဆင့်အထိအကြောင်းကြားစာတွေအချိန်ချင်းပြေးဖို့ထားခဲ့ပေမဲ့ဘာမှဆောင်ရွက်မပေးဘူးလို့ဒေသခံတယောက်ကလည်းအခုလိုပြောပါတယ်2006ခုနောက်ပိုင်းကိုတောက်လျှောက်ကြီးပြတ်တာတနေ့ကိုကြီးကသုံးလလောက်ကျွန်တော်ပြတ်တယ်ဒီချက်ချောင်းကလေးကြီးပြတ်တဲ့အတွက်ဆန်းကအားလုံးငုတ်သွားတယ်ရွာရအဝေးစီးတွင်းနေအုတ်တွင်းနေပြတ်သွားတယ်အခုဆိုဒီဟာဟိုကကိုကြံပေါ့ကိုကြံအ
ဒီကိစ္စကိုတာဝန်ရှိတဲ့ဆယ်မြောင်းဌာနနဲ့ညှိနှိုင်းဆောင်ရွက်သွားမယ်လို့လွှတ်တော်ကိုယ်စားလှယ်တယောက်ကပြောပါတယ်။ဒါမလေးချောင်းကြီးအင်းတော့ကလည်းမလေးချောင်းကိုအားကိုးရတော့အခုချိန်မှာမလေးချောင်းဝင်ကိုပိတ်ပြီးတော့ဆယ်လုတ်လိုက်တဲ့အတွက်ကြောင့်ဆယ်ကြီးမလွတ်လို့ရှိအခုမလွတ်တဲ့အတွက်ကြောင့်အခုချိန်ကမှာနော်ဒီကိုရီးယားပြောတဲ့အထင်ပြီးပါရောအလင်းပြီးပါရောအောင်ပြီးပါရောတဲ့ချောင
ကျွန်တော်တို့ကအခုနှစ်ကမိုးခေါင်နာကြောင့်ဆယ်ရီကအပြစ်မရသလိုအခုချိန်ကလည်းရေလွှတ်တဲ့အချိန်မဟုတ်တဲ့အတွက်နှွေသွားဆိုင်ပြူးချင်းဖေဖော်ဝါရီလတရနေ့ကမှရေလွှတ်ပေးမယ်လို့တရက်ခင်ဆယ်မြောင်ဦးစီးအရာရှိဦးဇော်လင်းကဒီဗီဗီကိုပြောပါရယ်ဒီမရေချောင်းကမရေဆယ်တိဆောက်လိုက်တာကြောင့်ရေကမစီးတော့ပဲဆယ်ကရေချပေးမှသာရေရရှိပြီးအဲ့ဒီချောင်းတွေကရေရှိမှကြေးရွာတွေတဲကရေတွင်းတွေကလည်း
ဒီသကံတွေကပြောကြပါတယ်ဒီကျေးရွာတွေကစေတီနဲ့အနီးကပ်ဆုံးမှာတရှိပြီးဒီချောင်းရီပြက်လက်မှုကြောင့်ချောင်းတလျှောက်ကျေးရွာတွေလည်းအကုန်ကြီးပြက်မှုတွေဖြစ်နေလိမ့်မယ်လို့ဒီသကံတွေကပြောကြပါတယ်ကျွန်တော်မြင်ညိုပါခင်ဗျာ